မင်္ဂလာပါကျွန်တော်အခုပြောမယ့်သင်ခန်းစာတော့ transformer လောက်ဆောင်ချက်အကြောင်းပါ transformer အရှင်လို့ခေါ်ပါတယ် transformer လောက်ဆောင်ချက်က5မျိုးရှိရကျွန်တော်တို့ပထမဆုံးက turn ratio ပြီးရင် pole ratio current ratio power ratio efficiency ဆိုပြီးတော့5မျိုးရှိရ transformer လောက်ဆောင်ချက်ဒါက transformer သင်္ကေတလေးပေါ့နော် transformer VP ကprimary pole တွေပေါ့နော်အဝင်ဘက်ချမ်းပေါ့နော် ampere ကကြော normal primary turn ပေါ့နော်primary ဘက်မှာပတ်ထားအပိုက်ပေါ့နော် IMP ကကြောတော့ primary current ပေါ့နော်ဒီဘက်မှာကြောအထွက်ဘက်ကြောတော့ VS က secondary pole တွေပေါ့နော် NS က normal secondary turn ပေါ့နော် second အထွက်ဘက်မှာပတ်ထားတဲ့အပိုက်ကြီးပေါ့နော် IS ကကြောတော့ကျွန်တော်တို့secondary current ပေါ့နော်ပထမဆုံးကျွန်တော် turn ratio ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်တို့ဒီအဝင်ဘက်မှာပတ်ထားတဲ့အပိုက်ကြီးချိုးနဲ့အထောက်အမှာပတ်ထားတဲ့ဒီ coin ပိုက်အချိုးပြောရပါတော့သူ့ရဲ့ပုံသင်နည်းလေးကတော့ turn ratio n ပေါ့နော်ပြီးတော့ MP by ns ပေါ့နော်ဒီကောင်က normal primary turn normal secondary turn ပေါ့နော်ဥပမာကျွန်တော်တို့ဒီ primary ဘက်က220ပတ်ထားတယ်secondary ဘက်က130ပတ်ထားတယ်ဆိုရင် equation မှာထုတ်လိုက်ရင်2:1ပေါ့နော်2အချိုး1ပေါ့နော်ဒါကတော့ဒီ coin ပိုက်ကိုပြောပါတော့ turn ratio ဆိုတာကတော့ဒုတိယတစ်ခုကတော့ body ratio ကကျွန်တော်တို့primary ဘက်ကိုပေးသွင်းလိုက်တဲ့ပိုအားနဲ့ secondary ဘက်မှာထွက်မဲ့ပိုအားရဲ့အချိုးခွာပေါ့နော်ဒီ body ratio ကကြတော့ကျွန်တော်တို့ဒီ coin ပတ်ထားတဲ့အပိုက်ရည်နဲ့တူညီရပေါ့နော်ဒီရဲ့ VP by VS is equal to MP by NS ပေါ့နော်ဒီ turn ratio နဲ့ညီရပေါ့နော် body ratio ကနောက်တစ်ခုကကျွန်တော်တို့ current ratio ဆိုတာတော့ကျွန်တော်တို့ဒီအဝင်ဘက်မှာစီးဆင်းနေတဲ့primary current နဲ့အထွက်ဘက်မှာစီးဆင်းနေတဲ့ secondary current ရဲ့အချိုးဖြစ်ပါတယ်ဒီ current ratio ကကျတော့ body ratio နဲ့ပြောင်းပြန်ဒီကောင်ကဒီမှာနော်IS by IB is equal to VP by VS ဒီရဲ့ current ratio က body ratio နဲ့ပြောင်းပြန်ချိုးကြရပါတော့နောက်တစ်ခုကကျွန်တော်တို့ power ratio ကိုလိုချင်တော့ကျွန်တော်တို့input power ပေါ့နော် input power ရဲ့အချိုးပေါ့နော်ဒါက PP ဆိုတာ primary power ratio ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့primary body နဲ့ primary current ကိုမြှောက်ပေးရပါမယ်နောက်တစ်ခုအထွက်ဘက် channel output power ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့secondary pole နဲ့ secondary current ကိုမြှောက်ပေးရမှာပေါ့နော်ဒါကတော့ power ratio ပေါ့နော် transformer တစ်လုံးကနောက်တစ်ခု efficiency ကကျွန်တော်တို့ transformer တစ်လုံးက power ပြောင်းလဲတဲ့စွမ်းရည်ပေါ့နော်ဒီ efficiency ကိုလိုချင်ကျွန်တော်တို့output power ပေါ့နော် PS ကိုကျွန်တော်တို့ input power နဲ့စားပြီးတော့100နဲ့မြှောက်ပေး100%နဲ့မြှောက်ပေးလိုက်ရမယ်ပေါ့နော်ဒါကတော့ efficiency လို့ခေါ်ရပေါ့နော်အဓိကတော့ transformer လောက်ဆန်ချက်5မျိုးပေါ့နော်ဒီ turn ratio body ratio current ratio power ratio efficiency ဆိုပြီးမှ5မျိုးပဲရှိပါတယ်ဒါဆိုရင်ဒီ transformer လောက်ဆန်ချက်ကိုနားလည်မယ်ထင်ပါတယ်ကျေးဇူးတင်ပါတယ်